အာဏာသိမ်းစစ်တပ်ဟာကုန်စည်နှုန်းတက်လာတိုင်းကုန်သည်တွေကိုအပြစ်ဖို့ဖိအားပေးတာတွေဖမ်းဆီးမှုတွေပြုလုပ်တာဟာအနာနဲ့ဆေးလွှဲနေတဲ့ဆောင်ရွက်ချက်လို့စီးပွားရေးလုပ်ငန်းရှင်အတိုင်းဝိုင်းကဝေဖန်နေကြပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်းကနေပြည်တော်မှာစစ်ကောင်စီရဲ့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဦးအောင်နိုင်ဦးကစားသုံးစီလုပ်ငန်းရှင်တွေကိုခေါ်ယူပြီးစားသုံးစီဈေးနှုန်းတည်ငြိမ်ကြဆင်းရေးညှိနှိုင်းအစည်းအဝေးပြုလုပ်ခဲ့ပါတယ်။အဲ့ဒီအစည်းအဝေးပွဲပြီးမှပဲဥက္ကဋ္ဌဦးစန်းလင်းအပါအဝင်အသင်းဝင်စီတင်သွင်းဝင်ပါမေးရကုန်သည်တွေဖြစ်တဲ့ဦးစိန်အေးဦးမြင့်ကျူဦးဝံထိုင်နဲ့ဦးထနှုံးဝင်းတို့ကိုအထူးစုံစမ်းစစ်ဆေးဌာနစာသုံးလုံးကခေါ်ယူစစ်ဆေးခဲ့တယ်လို့သူတို့နဲ့နှီးဆက်တဲ့လုပ်ငန်းရှင်အတိုင်းဝိုင်းကအေရဝတီကိုပြောပါတယ်။လုပ်ငန်းရှင်တွေကိုစစ်ကောင်စီကဖမ်းဆီးစစ်ဆေးနေတာနဲ့ပတ်သက်ပြီးစီးပွားရေးလုပ်ငန်းရှင်တွေကိုအေရဝတီကဆက်သွယ်မေးမြန်းရမှာတော့ဖမ်းဆီးစစ်ဆေးမှုတွေပြုလုပ်နေတယ်ဆိုတာကိုအတိအပြုပြောပြပေမဲ့အကြောင်းရင်းအသေးစိတ်ကိုပြောပြဖို့ငင်းဆန်ခဲ့ကြပြီးသူတို့ကိုယ်တိုင်လည်းစိုးရိမ်ထိတ်လန့်မှုတွေရှိနေပါတယ်။မြန်မာနိုင်ငံမှာကုန်စည်နှုန်းကြီးမြင့်မှုကိုအကြောင်းပြပြီးစစ်တပ်ကစီးပွားရေးသမားတွေကိုပြစ်မှတ်ထားဖမ်းဆီးအရေးယူလာမှုအပေါ်စီးပွားရေးသမားတွေလုပ်ငန်းရှင်တွေနဲ့ကုန်တယ်အတိုင်းဝိုင်းကထိတ်လန့်စိုးရိမ်နေကြပြီးတချို့မှာရှောင်တိမ်မှုတွေပြုလုပ်နေတယ်လို့စီးပွားရေးအတိုင်းဝိုင်းကကြားသိရပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်စားသုံးစီကိုစီကိုစလဲတွေကိုစားသုံးစီတင်သွင်းခွင့်ပေးထားတာဖြစ်ပြီးကုန်တယ်တချို့ဟာတတ်မှတ်ဈေးနဲ့မရောဘဲပြင်ပကိုမှောင်ခိုထုံရောက်မှုတွေရှိနေတာကြောင့်အခုလိုဖမ်းဆီးစစ်ဆေးနေတာလို့စစ်တပ်နဲ့နှိစက်သူတွေကဆိုပါတယ်။စီအနာသိမ်းပြီးတဲ့နောက်ပိုင်းကြက်ငွေအပေါ်ယုံကြည်မှုကျဆင်းရာကစပြီးနိုင်ငံသားငွေဈေးမြင့်တက်ခြင်းတို့ကြောင့်သွင်းကုန်ပစ္စည်းတွေဈေးတက်တာတွေအထွေထွေဈေးတွေမြင့်တက်နေချိန်မှာစစ်ကောင်စီရဲ့ကျက်1000တန်ငွေစက်ကူကြရကြောင့်စံစီကျက်သွန်ပြူကစပြီးကုန်ဈေးနှုန်းမှာအစမတန်မြင့်တက်နေပါဗါးဒါတွေဟာနိုင်ငံရေးမတည်ငြိမ်မှုကြောင့်ဖြစ်ပေါ်လာတဲ့စီးပွားရေးကြက်ဖြစ်ကြောင်းကုန်တယ်လုပ်ငန်းရှင်တွေကသုံးသပ်ပါတယ်ဈေးကွက်တွင်အမေရိကန်ဒေါ်လာဈေးမြင့်တက်မှုကြောင့်ရန်ကုန်မြို့မှာစာအုံးစီတစ်ပိတ်တာကို12000ကျပ်ထိမြင့်တက်မှုတွေရှိလာပြီးတဲ့နောက်စစ်ကောင်စီရဲ့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဦးအောင်နိုင်ဦးကဥက္ကဋ္ဌဖြစ်ဦးဆောင်ပြီးပြည်ထောင်စုကုန်စည်နှုန်းတည်ငြိမ်ရေးကော်မတီကိုဖွဲ့စည်းခဲ့ပါတယ်။စာအုံးစီနဲ့ပတ်သက်လို့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူအီးမင်းအောင်လိုင်ကပြီးခဲ့တဲ့ရက်ပိုင်းကပြုလုပ်တဲ့စီးပွားရေးရာကော်မတီအစည်းအဝေးမှာပြောဆိုခဲ့ပြီးတဲ့နောက်စီလုပ်ငန်းရှင်တွေကိုအခုလိုစစ်ဆေးမှုတွေပေါ်ပေါက်လာတာပဲဖြစ်ပါတယ်။လူမှုကွန်ရက်တွေမှာ group ဖွဲ့ပြီး American Dollar အပါအဝင်နိုင်ငံသားငွေတွေချောင်းဝယ်သူအချို့ကိုအသွင်ယူစစ်ဆေးဖမ်းဆီးထားတယ်လို့စစ်ကောင်စီဘိုးဘဏ်ကထုတ်ပြန်ပါတယ်။ဘိုးဘဏ်ကပြောမှာတော့အဲ့ဒီလိုချောင်းဝယ်မှုတွေကတရားမဝင်ဖြစ်ပြီးနိုင်ငံသားတုံးဝင်စီမံခန့်ခွဲမှုဥပဒေနဲ့မညီညွတ်လို့ဖော်ထုတ်ရေးယူခဲ့တာလို့ဆိုပါတယ်။